จริงๆแล้วอ่ะจริงค่ะอ๋ออดิก็จนเราปาร์มเมนต์ซีซั่นน่ะล่ะโหโกเมนเตอร์ซันอ่ะทีนี้ตู้เยโหซะโหตะมี้อยู่ป่ะเนาะตู้เมนตะมี้อยู่ตัวซัพพลายเลยส่วนคิดบุกไปตัวอกุซีซั่นน่ะอันเนี่ยจนเราก็เลยปาร์มเมนต์ซีซั่นเราฉ่อแล้วย่อถ่ายนี่ဝင်ลงเลยတော့อ๋อหล่ะน่ะตู้สไตลิสก็เลยอกุซีซั่นน่ะอะปีมาเว้ยโหลลุบတော့เว้ยโหลเตี้ยมาเพราะฉะนั้นป่วยไม่ซะกันสู้ย่อได้คันนี่มาสู้หล่อ အော်ဒါဟိုဘွေးနေဆိုတာလေတကယ်ပါအမတ်တရားလေးဖြစ်အောင်ပန်းဆိုတာညင်လူတဲ့လမ်းဆန်းနေလေအဲ့တော့ပြောပြောရွှေရွှေလေးနဲ့အေးချမ်းသားရတဲ့ဘွားလေးတစ်ခုပိုင်ဆိုင်ဟိုတော့ပန်းလေးပေးတာသင်ကျူပါဆရာကျေးဇူးများပါရှင့်အာပျော်ရွှင်နေအရင်ပျော်ရွှင်နေပါတော့ဒီနေ့ကအပူပြီးတော့အမတ်တရားပူဖြစ်တဲ့ဆပရိုက်တိုက်ခံလိုက်ရတာဘာလို့လဲဆိုတော့ဘွားမှာဒါပထမဦးဆုံးပေါ့နော်ဆိုတော့အဲသူတခ
ချစ်ခင်ခင်ကြတာပေါ့လေနော်။ဆရာတော်မူနေဘူးဆိုလို့ရှိရင်ဒါလူပဲတစ်ပဲတယောက်နေတော့မြောက်ပြီးပြီးလက်တွဲလာတာဘယ်လောက်လောက်ရှိလဲ။ကျွန်တော်တို့က15နှစ်16နှစ်16နှစ်နေ20လောက်ရှိပြီ။အော်တော်တော်ကြပြီ။တော်တော်ကြပြီ။ဟိုဟိုဆရာကဒါမူဒါ you know moral လုံနေတဲ့အချိန်မှာဆရာမူဒါဘဝမှာလမ်းကြောင်းမှန်အောင်တင်ပေးတာဘာလဲဆိုဟဲ့တဲ့နေရတယ်moral ရှောက်ရမှာမဟုတ်ဘူးလေ။နင်ကမင်းသမီးလောက်ရမှာလေ။နင်ကမင်းသမီးကိုဖြစ်ကောငါစီစဉ်ပေးမယ်ဆိုချင်မှဆင်။မင်းသမီးဖြစ်ပါမလားပေါ့။အဲ့စကားအမှန်ဒါဒီနေ့ဒီချိန်ဒီအမှန်တရားပဲဆိုတော့ကိုကလမ်းကြောင်းပြောင်းတာ moral လို့အဲ့တော့ moral အရင်ခစ်စားတော့လေ။ကိုကလည်းဘာမှလည်းမလုပ်တော့ moral ပေါ့နော်ဆိုပြီး moral ဝင်ရှောက်တဲ့ချိန်မှဆင်ကပြောတယ်မဟုတ်ဘူးလေ။နင်ကမင်းသမီးဖြစ်ရမှာ။နင်ပုံစံမင်းသမီးဖြစ်ကိုဖြစ်မှာဆိုတော့မှဆင်ကတွန်းအားပြီးတော့မှအမ်ဒါကိုကမင်းသမီးဖြစ်မှာလားပေါ့ဆိုပြီးတော့မှဆင်ကတွန်းအားပေးခဲ့လို့တကယ်လည်းလမ်းကြောင်းပေါ်တင်နေခဲ့တာပေါ့နော်။ဟုတ်ကဲ့ဟုတ်။ဘာလို့ဆိုတော့ပထမတော့သူတို့ဟိုကိုချိုကြီးနဲ့ show တွေရှောက်ကြတယ်ပါရှောက်ကြကိုချိုကြီးရဲ့ဟိုအိမ်မှာအဖေရဲ့အိမ်မှာဟိုဘာလို့ဒီဖြစ်တော့လူသွားရင်းနဲ့တွေ့ကြရင်းနဲ့ဟဲ့နင်ကမင်းသမီးဖြစ်ရမှာလေလို့ဘာလို့ show တွေရှောက်နေတာလဲဆိုမင်းသမီးဖြစ်ရအဲ့နဲ့မမောင်စနိုးဝိုက်တို့နော်35လမ်းထဲမှာ35လမ်းထဲရုပ်ရှင်တိုက်တွေကိုတိုက်စင်စိုက်ကြတော့လိုက်ပြီးတော့အကုန်မိတ်ဆက်ပေးခဲ့တယ်အကုန်လုံးဒီလိုမျိုးတွေလောက်ရမယ်ပေါ့နော်အကုန်လုံးအဲလမ်းကြောင်းချပေးရဘာလို့ဆိုမင်းသမီးဖြစ်နိုင်တဲ့ရုပ်ရှိလို့လေကိုကလည်းမင်းသမီးပဲလုပ်စေချင်တာပေါ့ပြောမလားအဆုံးတော့ကတော့ဒါတော်တော်လေးငငယ်တော့ဖြစ်နေတာမှတ်တရအောင်ရှိကြတယ်အဲတို့တော့ပဲကိုချိုကြီးအိမ်မှာအလှူလာကြတာနော်တို့ကသူ့မောင်နဲ့ကတော့တိတာပေါ့နော်ကျွန်တော်ပိုင်ုံနေကကလပ်မှာမောင်ကနေမှဆင်ဆီကကိုချိုကိုမိတ်ဆက်ပေးနေမှာလေအဲ့လိုမျိုးဆိုဆရာတော့ဒါမှန်တယ်ပြောမိုးရဲ့တရုတ်ဆောင်လမ်းကြောင်းပေါ့ရအောင်တွန်းအားပေးခဲ့ပြီးတော့ဟိုလိုက်လံပြီးတော့ဟိုတတိုင်းဝင်တတိုင်းထွက်ပေါ့နော်ဆရာမိုးကိုလမ်းကြောင်းပေးခဲ့တယ်ပြီးတော့မိတ်ဆက်ပေးခဲ့တယ်ဆိုတော့အဲ့ချိန်မှာကိုကလမ်းကြောင်းမှောင်ရောက်တာအရင်တော့ဝိုးရွားတာပေါ့မော်ဒယ်ရခစ်စားလို့မော်ဒယ်ရောင်ပိုင်ရောင်ပေါ့နော်အဲ့လိုဖြစ်နေချိန်မှာကိုကဘာလို့လုပ်ရမလဲမသိဘူးဆိုတော့ချိန်မှာဆရာကတရုတ်ဆောင်ပေါ့နင်ဖြစ်ဖို့ဖြစ်ရမယ်နင်ကမင်းသမီးပုံပြန်နဲ့နင်ပုံပြန်ပြီးရမျက်ကုံးမျက်လုံးပေါ့ဆိုဆရာဟုတ်ပါမလားပေါ့နော်ဆိုပြီးတော့လေဆရာရဲ့လမ်းကြောင်းပေးပို့ပေါ့အဲ့တော့ဒီလိုနဲ့ပဲတဲ့မှာ15နှစ်ရောက်ပြီဆိုတော့ကျွန်တော်လည်းအသက်ကြီးနေပြီဆိုတော့အဲအိုနေပါပြီ။အိုပါ။အမတိရရရှိရရင်တော့ငငယ်တော့ကတော့ပွဲတစ်ပွဲပြီးလို့ရှိရင်ခကြီးေသွားကြတာ။ခကြီးသွားကြတာ။ခကြီးသွားရလေခကြီးသွားပြီးလို့ရှိရင်ပဲလဲပွဲရအောင်လောက်တာမန္တလေးမှာပြီးလို့ရှိရင်ဆရာမင်းမျိုးတိပါကားကြီးတစ်စီးနဲ့ခေါ်ပြီးတော့ကြာ။ဟာအေးမှာမင်းမျိုးမှာအရင်အမတိရရအများကြီးရှိခဲ့တယ်။အေးပါ။မျိုးသားရဲ့ချောင်းသားသွားတယ်မျိုးမျိုးကလည်းအများကြီးပဲပျော်စရာတွေပေါ့နော်အဲချောင်းသားတွေမှလည်းပျော်ကြရအဲပွဲပြီးရင်အဲ့မှာနေခဲ့ကြရနော်သူကသူ့အမေတွေပါအဲ့မှာကျွန်တော်တို့ကလည်းဝန်ထမ်းတွေနဲ့ staff တွေတော့အကုန်လုံးနားကြမယ်ဆိုအဲ့လိုနေခဲ့ကြအများကြီးပါပဲပြောမှာဖြတ်တန်းခဲ့ရတဲ့ဟာတွေအများကြီးပဲပြီးတော့ဖြတ်တန်းခဲ့ရတဲ့မှာအနေနဲ့အဆိုးကပြီးတော့အမားမှန်တွေပေါ့နော်အားလုံးဘေးနားမှာဆရာခမားတွေပေးခဲ့ဆရာဒီကတော့ဘုံနော်ဆရာလေးနေနေကြတော့ဝိညာဉ်ကြီးအဲဒီလိုပေါ့ပြီးတော့ဒီကတော့အားရလေးပြီးခဲ့တော့ဘယ်လိုလဲခဏမိတယ်ဘယ်လိုလဲရှိချင်အရင်ကခမားဖြစ်တခုဆိုတာမိဖပါဘောနော်ကိုရဲ့အပင်မေးပြီးလို့ရှိရင်အပင်ကမိသားဆိုတာဆင်ရမယ်ဆင်ရကိုဆိုးကောင်ဟိုဘယ်လိုအဆိုးကောင်အကျိုးကြောင့်အားလုံးပြောပြရဲပြောလို့ရှိရင်ဆင်ရခွန်အားပေးရကိုစင်းစိတ်တက်ချပြီလုံးဝအပင်ကမထွက်ချင်တော့တဲ့အချိန်ဆိုတာရှိခဲ့ဘူးတဲ့အဲ့ချက်မှာဆင်ရခွန်အားပေးပြီးအင်းအောက်ကုတ်ကနေဆွဲခေါ်ပြီးတော့ကားမောင်းတင်ပြီးတော့ဟိုဒီလိုနေလို့မဖြစ်ဘူးဘုံကဆိုတာလဲချလို့ရှိရင်ရုံထရမယ်မိုးကြီးကိုဆိုပြီးတော့ဆရာခွန်အားပေးခဲ့လို့ဒီလမ်းပေါ်မှာမူလျှောက်ခဲ့ဖြစ်တာဒါပထမဆုံးကိုဘက်မှာတရားမမရှိရတဲ့ချိန်ပေါ့နော်အဲ့ချိန်မှာဆရာခွန်အားပေးပြီးကိုကနေဆွဲခေါ်ပြီးတော့ဆရာခွန်အားပေးခဲ့တာဒါကတော့ဒီနေ့ဒီချိန်ဒီပေါ့နော်
ဒီအနည်း20နီးပါးလောက်ကြာမှာမိုးဟိုဘယ်လိုပြောမလဲဒီဟာတွေကကိုယ့်အတွက်ခွန်အားတွေဖြစ်တယ်တွန်းအားတွေဖြစ်တယ်ဘယ်တော့မှလည်းဘဝမမေ့ဘူးဘာဖြစ်လို့လဲဆိုတော့ဆရာကမိုးကိုမိဘတွေပြောလို့ရှင်ဆရာအမြင်အနားမှာအမြင်နေပြီးတော့အတူတူမရှိရင်တော့မှဖုန်းနဲ့ကိုအမြဲတမ်းမားတာတွေကောင်းတာတွေဆိုးတာတွေအမြဲတမ်းခွန်အားပေးခဲ့စိတ်ခွန်အားပေးခဲ့လို့ဒီနေ့ချင်းချင်းမိုးဟိကိုဆိုတာနုပညာလမ်းကြောင်းပေါ်မှာရှောင်လန်းနိုင်တာပေါ့နော်အဲ့ဒါကြောင့်ဆရာကကင်မရာလည်းပြပါတယ်ဆရာဘယ်တော့မှလည်းမမေ့ပါဘူးကျေးဇူးမမေ့ပါဘူးဟုတ်ကျေးဇူးတင်ပါတယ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 ်ကိုကလဲချခဲ့နေတာမှပြန်ထခဲ့တာဆရာခွန်အားတွေနဲ့ပြီးတော့နောက်ပြီးတော့ဒုတိယကကို့ချစ်တဲ့ပြိသက်တွေပြိသက်တွေနဲ့ပေါ့နော်ဆိုတော့သူတို့ရဲ့ခွန်အားတွေကြောင့်ဒီနေ့ဒီချိန်ဒီလည်းရက်တည်နိုင်တာပါဟုတ်ကဲ့ဝန်နေတော့ရတယ်တရားရတဲ့အပိုင်းလေးကဘာကြောင့်လဲဆိုတော့ပြောပြပါဘာမှမပါဘူးလူဆိုတာအများနဲ့ပြောတာပေါ့နော်နင်ကို့လို့ကို့လောရမယ်နော်မနေ့မိုးတင်ကို့တောင်းပြဖက်နာကို့စီကို့ကို့လှအောင်နေကို့ကို့အများနဲ့ငါဆိုတာဖြစ်အောင်မြန်နဲ့စူးစမ်းရမယ်ဆိုတော့လို့အဲ့ဒါကို तू ကတသွေးမသိမ့်လိုက်နာအဲ့ကြောင့်မို့ तू ကဘယ်တော့မှလဲမချသွားမိဘပေါ်မှာလဲ तू ကအရန်ကိုတိတက်တယ်အဲ့ဒါတကူကလဲအရန် तू ဖះပြန်ကောင်းကောင်းကြီးပေးတာပေါ့နော်ဆရာတပည့်ဆိုတော့မြန်နဲ့သို့တော်မှာလဲတရားမျိုးရှိတာအဲ့လိုပေါ့ဟိုလူစွာလေးဟိုမိုးရွာတဲ့နေ့ရှိတယ်နေပူတဲ့နေ့ရှိတယ်လားတာတဲ့နေ့ရှိတယ်လေအဲ့လိုအချိန်တွေမှာဆိုရင်ကိုကအမြဲတမ်းအနီးကပ်ပေါ့တော့အချံပေးရတာပေါ့နော်အဲဒါလူတဲ့အမြဲတမ်းနေတိုင်းတော့တာယာနေမှာမဟုတ်ဘူးအမြဲတော့မမြင်ရပါဘူးအမြဲတမ်းလည်းပြုံးနေတဲ့နေ့ဆိုတာလည်းမရှိဘူးပြုံးနေတဲ့နေ့ဆိုတာလည်းရှိတယ်တာယာနေနေချေရည်တဲ့နေ့ချေငိုတဲ့နေ့ချေအဲ့မှာကိုကလည်းသူကလည်းကို့ကိုတကယ်လည်းတိုင်မင်းနဲ့ယုံကြည်တယ်ဆိုကိုကလည်းအမြဲတမ်းခွန်အားပေးတယ်လိုက်လုပ်တယ်ဒီတိုင်းပဲကိုကဒါပြောရင်ဒါလိုက်လုပ်တယ် digital platform ပေါ်မှာကိုသွားနေမှာရမယ်ဆိုလည်းအခုချက်ချက်ကိုလင်းထုံးထုံးနဲ့တိုင်မင်းမျိုးသူချက်ချက် digital platform ပေါ်မှာသွားတယ်အဲ့လိုမျိုးကြီးအကုန်သွားနေတာပေါ့နော်ဟိုကိုကတော့အကြံပဲပေးနေတာလေတကယ်မှသူတို့တကယ်လိုက်လုပ်မှလည်းဖြစ်မှာပေါ့နော်တကယ်လည်းကိုပေးတဲ့အကြံအောင်သူတကယ်ယူတယ်လိုက်လုပ်လို့လည်းဒီလိုအချိန်မှဒီလိုဖြစ်လာတာလည်းဖြစ်ပါတယ်တော်မှသူတကယ်သာမစိုးစားဘူးဖြစ်တယ်လို့သာနေခဲ့မယ်ဆိုရင်အကုန်လုံးကဘာမှဖြစ်လာမှာမဟုတ်ဘူးလေသူကလည်းတကယ်တော်တယ်တကယ်လည်းစားရဲ့တော့စိတ်ကအယမ်းမာတယ်ပေါ့နော်တကယ်မှတစ်ချက်ချက်လဲကျင်လို့ရှိရင်နောက်ကနေတွန်းနည်းနည်းလေးတွန်းလိုက်တာနဲ့ပြတ်မှတ်သွားတယ်လူမျိုးပေါ့နော်တချို့ဆိုလဲသွားရင်တခါတည်းပုံကိုလဲသွားတာသိတယ်မလားအဲ့တော့ကျွန်တော်ဆိုအများကြီးပြောတယ်ကိုကမင်းသမီးဖြစ်နေဆိုတော့ကိုတောင်းပြဖက်ကိုစီကိုအလုပ်ကိုလုပ်ကိုကကိုလှအောင်နေဘာပဲဖြစ်ဖြစ်ငါဆိုတာအများကြီးငါပဲဖြစ်နေရမယ်ငါမနဲ့တိုင်နေတဲ့မှာရက်တည်နေရမယ်အဲ့လိုမျိုးအများကြီးခွန်အားပေးတယ်ပေါ့ဟုတ်ကိုမိတော်မျိုးပေးခဲ့တဲ့တပည့်ရင်ပြောရင်အောင်မြင်မှုမပါဘူးအော်ချင်းနပါလေဒီချိန်မှာမိုးရီကိုဆိုတာတက်မှာအဲမြန်မာနိုင်ငံမှာ top 10မင်းသမီးထဲမှာလည်းသူပါတာပဲလေအဲ့ဒါအတွက်ချင်းနပါလေအဲ့လိုမျိုးဟိုဒီလိုမင်းသမီးဆိုတာလူတိုင်းဖြစ်လာတာမဟုတ်လေဖြစ်လာတဲ့မင်းသမီးကိုလည်းမလဲချစေချင်အမြဲတမ်းအနောက်ကနေပြီးတော့ရံပေးတွန်းပေးရတာပေါ့နော်ဘာလို့ဆိုအဲ့ဒါမှလည်းဟိုဘယ်လိုကောင်းမလဲအမြဲထာဝရအောင်မြင်နေမှာလေအဲဟိုတကယ်လို့သူတို့လဲချသွားတယ်ဆိုလဲကိုယ့်ရဲ့အကြရုံးမှုပဲလေအဲ့တော့အမြဲတမ်းသူတို့အနောက်ကနေချားခံပေးထားဖို့လိုတာပေါ့နော်ဟုတ်ဒီမျိုးသားချင်းတော့မှာ25နှစ်နဲ့30တူလက်တွဲပြီးတော့လုံးလုံးပြည်တာမလဲဘူးလေဟုတ်ပါရဲ့ဆရာကုကျွန်းရှိမှာအခုလို့ကိုယ့်ရဲ့အမှုပညာဘဝတစ်ခုလုံးပြင်ဆင်ပြီးတော့ဘယ်လိုထိန်းချောင်းမှုနဲ့နော်ဘဝလုံးကခဲ့ရတဲ့ခါမှာဘယ်လိုလေးဒီလက်ရှိအခြေအနေတည်ရဆရာသားချင်းတော်မူရေဆရာနဲ့တူတူလုံးလုံးလောကတော်ရှင်မှုတွေရောဘယ်လိုရှိလဲအဲပျော်ရှင်နေပျော်ရှင်နေပြီးတော့ယူတည်ရလေးစားရပေါ့နော်ဟိုဆရာကအဓိကဆရာအရင်လှုပ်လှုပ်တာတီးကြတယ်အခြေကိုလေးစားမှကြိုက်တယ်အမှတ်တရဒီနေ့ဒီချိန်ဒီမိုးစရာတော့အရင်ကတည်းကတည်းကဆိုရမိုးဒီနေ့ဒီခါမှအဆူလည်းမခံရဘူးသူတို့အဆဲလည်းမခံရဘူးအော်လည်းမခံဘူးအကျောဆုံးကအဲ့ဒါလေးသာဆရာဆုမဆရာအော်မှာကြောက်တော့အမြဲတမ်း right time တော့သွားတယ်သူပဲတစ်ခါတလေကိုကနောက်ကျတာမျိုးအချောင်းမျိုးကြောင့်တော့အမေနေမကောင်းလို့အမေကိုလှုပ်ပြီးမှကိုထွက်လာလို့နောက်ကျတာမျိုးလည်းရှိလို့ရှင်လေတခါမှမဆဲခံရဘူးရာအဲ့ဟာဘောကဒီနေ့ဆိုလည်းနည်းနည်းနောက်ကျတာလေပြန်မှဒါပေမဲ့ကိုကမဆူတော့ဘူးလေသူတို့အလုံးလောက်အောင်ပါလေကိုသွားဆူလိုက်လို့ရှင်စိတ်နောက်ချက်ဖြစ်သွားမယ်စိတ်ကျသွားမယ်လေစိတ်ထဲမှာပျော်ရွှင်မှုအတွက်ကိုကသူတို့အနောက်ကနေပေးရမှာပေါ့နော်အဲ့တော့ဟိုကိုကလည်းပြောင်းလဲလာတဲ့အခြေရနာအမှုပညာရှင်တော်တော်များများအလုပ်ခံနေကြရကိုသွားဆူလဲလို့ရှိရင်လေသူတို့မှလည်းကြောက်တာပေါ့နော်ကိုသာပြန်မပြောချင်တယ်ဒါပေမဲ့ဘယ်လိုမှဆိုစိတ်တက်တော့ထစ်ခတဲ့ပြောအဲ့တော့ကိုကအနောက်ကနေပြီးသူတို့ရှားတယ်ရတယ်သမီးလားဘာကြောင့်ဆိုပြောင်းလဲသွားတယ်ဘာလို့လဲဆိုတော့ဖျက်ပြောလိုက်မယ်နော်ကိုကဆက်နာမှာအနီးကနေခဲ့တာအနည်း20နီးပါးရှိပြီဆိုတော့ခါကျတော့ဆရာအရင်တော့အရင်ကြည့်ရဲ့ဒါပေမဲ့အခုချိန်မှလေ9နှစ်6နှစ်လောက်ရှိပြီဆရာရဲ့စိတ်တွေကလည်းအများကြီးပြောင်းလဲသွားအဲ့လိုပြောင်းလဲသွားတော့လေဟိုကိုလည်းဝမ်းသာပြီးတော့လေ
အစရဆရာဆင်းအရင်စိတ်ရင်ကောင်းတယ်ဘသူမိုးမရမို့ဘူးเนาะလူတိုင်းလူတိုင်းဘသူပဲဒုက္ခရောက်ရောက်အပြင်လူပဲဖြစ်ဖြစ်နာမည်ကြီးသည့်ဖြစ်စေမကြီးသည့်ဖြစ်စေအပြင်လူတွေပဲဖြစ်ဖြစ်ဆရာအရင်ကူညီတတ်တယ်အဲ့ဒီတခုအရင်လက်လေးစားရယ်ပေါ့เนาะအဲ့ဒီဆရာရဲ့ကူညီတတ်တဲ့စိတ်လေးကြောင့်ဆရာလည်းပို့ပြီးတော့လေးစားတယ်ချစ်ခင်နဲ့ရှုပ်သေးတယ်ပေါ့เนาะသူများတွေကကြောက်ကြတယ်ဆရာကြောက်စရာမကောင်းတကယ်ပါဆရာစိတ်ရင်အရင်မှန်တယ်ဘုန်းဘုန်းရှိရှိပြောတတ်တယ်ပေါ့เนาะဆိုတော့အဲ့ဒါလေးကိုနားလည်ထားလို့ရှိရင်အရင် okay ပြီးတော့အခုဆိုဆရာအရင်ပြောင်းလဲမှုကကောင်းချင်းကောင်းချင်းကောင်းသောပြောင်းလဲခြင်းနေနဲ့အများကြီးပြောင်းလဲသွားတယ်အဲ့ဒါဘာလဲဆိုစိတ်ရှင်တက်လာတိခန့်တက်လာတဲ့ချီပြီးတေကနေပြီဆိုတော့စိတ်တွေလည်းရှော့တော့မဆိုတော့မြင်မြန်တေဝါမှာဆိုဟုတ်ကဲ့ပါဗျာခမေရင်မွေးကိုဒီလိုလေးရှေ့ဆက်ပြီးတော့ဖြစ်စီနေတက်လာနေရှိတယ်အင်းချမ်းတာယာပြီးတော့ဗောနော်မိသားစုသူချစ်တဲ့မိသားစုသူအဖေသူအမေနဲ့ထာဝရဘောဖြည်းဖြည်းရွှေရွှေနေနိုင်သွားပါစေလို့အမြဲတမ်းဆုတောင်းပေးပါတယ်။ဘာလို့အဲ့ဒါဘဝမှာလိုအပ်ဆုံးအရာလေအင်းချမ်းမှုတာယာမှုကအရန်ရေးကြည့်တယ်အောင်မြင်မှုတွေလည်းအများကြီးရရဲ့ကောင်းတာဗောနော်အောင်မြင်ပတ်စံနေရမယ်ပတ်စံရရဲ့ပျော်ရွှင်စရာကောင်းတာဗောဟုတ်ကဲ့ဘေးရစုနဲ့ပြေပါစေဆရာကျေးဇူးပါဟုတ်ကဲ့